အခုတင်ဆက်ပေးမယ့်သတင်းကတော့လွှတ်တော်နဲ့အစိုးရအဖွဲ့ရဲ့သဘောထားကွဲလဲမှုရှိရဆိုတဲ့အချက်ဟာမဟုတ်မှန်ကြောင်းပြည်သူ့လွှတ်တော်ဥက္ကဋ္ဌပြောကြားတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်လွှတ်တော်နဲ့အစိုးရအဖွဲ့ကြားမှာသဘောထားကွဲလဲမှုနဲ့ပြည်ပခါများဖြစ်ပေါ်နေရဆိုတဲ့ထင်ကြေးပေးပြောဆိုမှုများကောလာဟာလာများမှာမဟုတ်မှန်ကြောင်းပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းကဇူလ29ရက်နေ့ကကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးတတိယမြောက်နေ့မှာပြောကြားခဲ့ပါတယ်လွှတ်တော်နဲ့အစိုးရအဖွဲ့တွေဟာဖွဲ့စည်းပုံအခြေခံဥပဒေအရမိမိတို့လုပ်ငန်းတာဝန်တွေကိုလှုံ့ဆော်နေပြီးအပြန်အလှန်ထိန်းချုပ်ခြင်းများကိုသာလှုံ့ဆော်နေကြခြင်းသာဖြစ်ကြောင်းသူရဦးရွှေမန်းကလွှတ်တော်နဲ့အစိုးရအဖွဲ့ပြည်ပခါများဖြစ်ပွားနေရဆိုတဲ့ကောလာဟာလာတွေအပေါ်ပြန်လည်ရှင်းလင်းခဲ့ရဖြစ်ပါတယ်လွှတ်တော်ဟာဥပဒေတွေကိုပြည်သူအတန်အပေါ်နာခံပြီးရေးဆွဲပြဋ္ဌာန်းခြင်းဖြစ်တာကြောင့်အဲ့ဒီဥပဒေတွေကိုအစိုးရအဖွဲ့များပြည်သူများသာမကလွှတ်တော်ကပါလိုက်နာရမှာဖြစ်ကြောင်းဦးရွှေမန်းကပြောကြားခဲ့ပါတယ်။ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဒုတိယဥက္ကဋ္ဌဦးထေးဦးက၎င်းတို့ဥက္ကဋ္ဌကြီးနဲ့သမ္မတကြီးတို့အဆင်ပြေကြောင်းပုဂ္ဂိုလ်ရေးရင်းနှီးမှုအရာတော်ရန်ဖန်ရန်ခါစကားပြောဆိုလေးရှိကြောင်းဇော်လ22ရက်နေ့ကပြုလုပ်တဲ့ပါတီဗဟိုကော်မတီအစည်းအဝေးသတင်းစာရှင်းလင်းပွဲမှာသူရဦးရွှေမန်းနဲ့သမ္မတဦးသိန်းစိန်တို့အကြားပုဂ္ဂိုလ်ရေးအဆင်မပြေမှုများရှိနေရဆိုတဲ့အပေါ်ပြောကြားခဲ့ပါတယ်ရှင်။